Hello, ဒီနေ့ကမှက rubber band rubber band နဲ့ကျွန်တော်လေ့ကျင့်ခန်းလုပ်မယ် rubber band တစ်ထောက်ထဲမှာဆိုလို့ရှိရင်ဒါမျိုးပြပြလေးရှိတယ်တရေပင်းကပြီးရင်ဒီဥစ္စာတင်းတင်းလေးရှိတယ်ဒါဆိုအသေးတင်းတာမိတ်ဆွေရွေးချင်တဲ့ဟာအဆင်ပြေတဲ့ဟာကိုရွေးလိုက်လို့ရတယ်ကျွန်တော်ကဒုတိယတင်းတဲ့တစ်ခုအနီရောင်ပါဆိုကျွန်တော်အနက်ရောင်ဝတ်ထားတဲ့အနီရောင်လဲဆိုရင်ထင်းနေလို့ကျွန်တော်အနက်ရောင်ရွေးလိုက်လို့ရှိရင်ကျွန်တော်ရဲ့ rubber band ကိုမိတ်ဆွေတို့တွေ့မှာမဟုတ်တော့ဘူးเนาะမိတ်ဆွေကတော့အဆင်ပြေတဲ့ဟာလေးနဲ့လောက်သွားလို့ရတယ် rubber band မရှိတဲ့မိတ်ဆွေမပါလဲရပါတယ်အဆင်ပြေရယ်เนาะဟုတ်ပြီကျွန်တော်တို့လေ့ကျင့်ခန်းစမယ်ကျွန်တော်လည်းအတူတူလိုက်လုပ်ပေးပါကျွန်တော်တို့ဆက်စချင်းတေးပြင်းကိုခြေထောက်ထဲကိုဆွလိုက်မယ်ဆွပြီးပေါင်အပေါ်နားလေးနည်းနည်းလေးမှလာထားမယ်ခြေထောက်ကိုပခုံးထက်နည်းနည်းကြအောင်ကားမယ်ပြီးရင်ထိုင်ထားလုပ်မယ်ရိုးရိုးထိုင်ထားပါပဲကျွန်တော်တို့ထိုင်လိုက်တဲ့ချိန်မှာဒူးကောင်းရောခြေဖမိုးရောအပြင်ဘက်ကိုဦးတည်နေမယ်အပြင်ဘက်ကိုကားတာပေါ့နော်အတွင်းဘက်ကိုမစုဘူးအခါ20သွားမယ်နော်ကျွန်တော်ဒီနေ့လေ့ကျင့်ခန်းလေးတွေက20ခါလုပ်မယ်ဇက်တိုက်ဇက်တိုက်သွားမယ်တကယ်လို့မိတ်ဆွေတွေအတွက်20လောက်တာဇက်တိုက်သွားတာတိတ်အဆင်မပြေဘူးဒါဆိုရင်15ခါ18ခါလောက်ပါပြီးလို့ရှင်ခဏလေးနားမယ်နောက်တစ်ခုကိုလိုက်လုံမယ်အကုန်လုံးတော့တေးပင်းမပါဘူးအများစုတော့တေးပင်းပါလာပေါ့နော်3 2ဟုတ်ပြီနောက်တစ်ခုကခြေထောက်လေးကိုနည်းနည်းလေးဆူလိုက်မယ်ပြီးရင်ညာဖက်ခြေထောက်အပြင်ဖက်လမ်းမယ်ပြန်လာမယ်ဘယ်ဖက်ခြေထောက်အပြင်ဖက်လမ်းမယ်ပြန်လာမယ်ဒီတိုင်းလေးပဲကျွန်တော်တို့ခြေထောက်ကိုနည်းနည်းလေးကွေးမယ်နည်းနည်းလေးပဲကွေးတယ်เนาะအဲ့ဒီဥစ္စာခြေထောက်ကိုအပြင်လမ်းလိုက်တဲ့အချိန်မှာတင်ရဲ့ဘေးနားလေးရရဲ့ပြီးရင်ပောင်ရဲ့ဘေးနားလေးရအဲ့ဒီကျွတ်သားတွေအစီတွေကိုခြပေးတယ်เนาะအဲ့နားလေးမှာတင်းနေလိမ့်မယ်ဒါဆိုလို့ရှင်မှန်တယ်เนาะကျွန်တော်ဒီတူတူပဲဘဲတစ်ခါညာတစ်ခါကို1အခါ20သွားမယ်เนาะဟုတ်ပြီနောက်တော့မဲ့တစ်ခုကမတည့်ရက်ပြီးတော့ညာဖက်ခြေထောက်ကိုညာဖက်ကိုမြောက်လိုက်တာเนาะပြီးရင်ပြန်ချမယ်ပြီးရင်ပြန်မြောက်မယ်သွားတဲ့ချိန်လဲထိမ့်ပြီးသွားမယ်ပြန်ချတဲ့ချိန်လဲထိမ့်ပြီးတော့ချမယ်ကျွန်တော်တို့လိုအပ်လို့ရှိရင်ခြေထောက်ကိုမြေကြီးတိထိလို့ရတယ်မြေကြီးမထိဘဲနဲ့စတိုက်သွားလို့ရလို့ရှိရင်ပိုကောင်းတယ်ကျွန်တော်ဒီတရေပင်းကထိန်းထားတော့ခါကြတော့ဘေးကိုကန်တဲ့ချိန်မှာအရင်ကြီးတော့အပေါ်မရောက်ဘူးเนาะတရေပင်းရဲ့ဆွဲအားနဲ့ပေါ့เนาะအဲ့ဒီဥစ္စာလေးဂျင်ထဲမှာအလေးသုံးနဲ့လှုပ်တဲ့ပုံစံတိုင်းမှာပဲသူကကိုယ်ဝိတ်နဲ့ကိုပြန်ထိန်းပြီးတော့သွားတယ်အတူတူပဲအခါ20လုပ်မယ်เนาะ3 2 1ဟုတ်ပြီဖက်ပြောင်းမယ်เนาะတူတူပဲဒီတစ်ခေါက်ပဲဖက်ကိုအပေါ်မြောက်လိုက်ပြန်ချလိုက်เนาะကျွန်တော်တို့ပုံမှန်လဲလေကျွန်တော်ခြေထောက်လေးချင်ငယ်လုတ်တဲ့ချိန်ဆိုလို့ရှိရင်ဒီဥစ္စာကိုအပြဲတန်းလုတ်တယ်ဒါမဲ့လေတရေပင်းလေးတစ်ခုပတ်လိုက်တာနဲ့လုံရတဲ့ခက်ခဲမှုကလုံးဝမတူဘူးမိတ်ဆွေတို့သိတာတဲ့အလွတ်သွားလို့ရှိရင်အလောက်မခတ်ဘူးတရေပင်းပါလိုက်တော့လေတော်တော်လေးကိုပို့ပြီးတော့ထိရောက်တယ်ဘေးတင်ရဲ့ဘေးကချိုင်တဲ့လူလို့ဒါမှမဟုတ်ပောင်လေးပောင်ကဘေးကရန်ထိုးထွက်နေတဲ့လူလို့ဆိုရင်ဒါတွေများများလုပ်ပေးနော်ဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့အနောက်ကိုသွားမယ်เนาะခြေထောက်ကိုအနောက်ကိုကန်လိုက်မယ်အပေါ်ကိုမြင့်နိုင်တလောက်လေးသွားလိုက်မယ်ဒီအတိုင်းလေးပဲကျွန်တော်တို့အခါ20သွားမယ်အခါ20မရတဲ့မိတ်ဆွေက15က18ခါအဆင်ပြေတလောက်လေးလုပ်မယ်ခဏလေးနားပြီးတော့ဆက်လုပ်မယ်เนาะကျွန်တော်တို့အနောက်ကနေမင်းကြီးလဲလုံးဝထွက်လာခဲ့ပြီအရန်လာရယ်เนาะမနှက်ပိုင်းလေးလေးချင်းကလောက်တာတကယ်အရန်မိုက်ပါတယ်
ဟုတ်ပြီကျွန်တော်တို့ပက်ပြောင်းမယ်เนาะအတူတူပဲခြေထောက်လေးကိုမြင်လိုက်ပြန်ချလိုက်မြင်လိုက်ပြန်ချလိုက်ပြန်ချတဲ့ချိန်မှာလွတ်နဲ့မရဘူးမြေကြီးကိုထိမှရမယ်ဆိုရင်မြေကြီးကိုထိလို့ရပါတယ်အဆင်ပြေတယ်မိတ်ဆွေရဲ့လေ့ကျင့်ကမိတ်ဆွေနိုင်တဲ့လောက်လေးအဆင်ပြေတယ်လို့လေးလောက်သွားပါเนาะခြေထောက်တွေအရင်ညောင်းနေလာပြီเนาะကျွန်တော်နောက်သွားမယ့်တစ်ခွက်လဲပြီးတော့သွားမယ်ခြေဖမိုးလေးထောက်လိုက်မယ်ပြီးလို့ရှိရင်တင်ကိုအပေါ်မြောက်လိုက်မယ်မြောက်ပြီးရင်ဒူးကိုကားလိုက်ပြန်ဆူလိုက်ကားလိုက်ပြန်ဆူလိုက်ဒီဥစ္စာအခ20သွားမယ်ပြန်ဆူတဲ့အချိန်မှာကျွန်တော်ဒူးကောင်းတစ်ခုကိုထိနိုင်တဲ့လောက်လေးထိပေးပါတင်ကလှုပ်ရင်းနဲ့အောက်ကိုကျသွားလို့ရှိရင်တတိလေးထားပြီးတော့အပေါ်ကိုပြန်မြင့်ပေးပါเนาะအတူတူပဲ15 18 20မိတ်ဆွေအဆင်ပြေတလောက်လှုပ်ပါเนาะအရှိမလောက်တာလေတိတ်မမောတော့ကျွန်တော်ကတိတ်ပလပလရှောက်မပြောဘူးเนาะဒါမဲ့ဒီကဆပြီးတော့မိတ်ဆွေတို့တော်တော်ညောင်းနေလောက်ပြီးအာယုံလေးနည်းနည်းပြောင်းလို့ရအောင်လို့အရင်ကြီးလည်းမငင်းငွေအောင်လို့ကျွန်တော်နည်းနည်းလေးပလပလစကားများလိုက်အောင်မယ်ကျွန်တော်ပြောတာလေးတွေကိုနားထောင်ရင်းနဲ့မိတ်ဆွေလောက်တယ်ဆိုလို့ရှိရင်လောက်ရတာအဲ့လောက်မပြေဘူးပေါ့เนาะညောင်းတဲ့ဥစ္စာကိုလည်းနည်းနည်းလေးအာယုံပြောင်းပြီးတော့တိခံပြီးတော့လောက်သွားနိုင်တာပေါ့ဟုတ်ပြီတင်းလေးကိုချပြီးတော့ကျွန်တော်တို့နောက်သွားမယ့်တစ်ခုကခြေထောက်ကိုပဲညာမြောက်တာเนาะအဲ့ဒီဥစ္စာကိုတေးရည်ပင်းကိုပေါင်ပုံမှာပဲထားလဲရတယ်ဒါပေမဲ့ခြေတလုံးသားလေးမှာထားမှာလှုပ်လို့ပိုကောင်းတယ်ခြေတလုံးဒါမှမဟုတ်ခြေကောက်ဝတ်နာလေးမှာထားလဲရရယ်เนาะအဲ့တိုင်းလေးပဲအပေါ်ကိုမြောက်လိုက်ပဲညာပေါ့ဘယ်တစ်ခါညာတစ်ခါကိုတစ်ကျွန်တော်လှုပ်ရင်းလှုပ်ရင်းနဲ့တေးရည်ပင်းကလေအပေါ်ကိုတက်လာခဲ့
နကိုသူ့အလွတ်လောက်တာကိုနည်းနည်းညောင်းတယ်အခု rubber band ပါတော့မိတ်ဆွေတို့တော်လေးကိုအီလဲနေလိမ့်မယ်နော်ဟုတ်ပြီပက်ပြောင်းမယ်เนาะအတူတူပဲကျွန်တော်တို့အခါ20သွားမယ်အခါ20မရတဲ့မိတ်ဆွေက15 18အဆင်ပြေတယ်လို့လေးသွားလို့ရရင်เนาะကျွန်တော်တရေပင်းကလေးဒူးရအပေါ်နားလေးနည်းနည်းလေးပဲเนาะအပေါ်အရမ်းမြောက်လို့ရှိရင်ကျွန်တော်တို့ခြေထောက်မြောက်တဲ့ချိန်မှာတရေပင်းကလိန်သွားလိမ့်မယ်ဒါကြောင့်မို့ဒူးကောင်းရဲ့အပေါ်နည်းနည်းလေးမှာပဲထားပေးပါเนาะမိတ်ဆွေရဲ့တရေပင်းကတကယ်လို့ဒူးအထက်ကိုအများကြီးရောက်နေလို့ရှင်လေဒီတစ်ခုလှုပ်ရင်းလှုပ်ရင်းနဲ့တရေပင်းကလိန်ပုံပါဒါကြောင့်မလို့ဒူးရဲ့အထက်နည်းနည်းလေးပဲเนาะအဲ့ဒါလေးနဲ့ဆိုလို့ရှင်ရင်မိတ်ဆွေလှုပ်နေလဲသူကတရေပင်းကလိန်မသွားဘူးเนาะ3 2 1ဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့အဲ့ဒီတရေပင်းလေးနဲ့ပဲဘေးကိုကန်တယ်အပေါ်မြောက်နိုင်တလောက်ထိမြောက်မယ်ပြီးရင်ပြန်ချမယ်เนาะတရေပင်းရဲ့ဆွဲအားပါနေတော့လေကျွန်တော်တို့တင်ဘေးကအဲ့နာလေးကအရန်ကိုတင်းနေမှာအဲ့နာလေးကကျွတ်သားတွေအစီတွေကလုံးဝကိုအလုံးလုံးနေလိမ့်မယ်เนาะကျွန်တော်တို့ပမာဝတ်စုံကလေတင်ပေးချိုက်နေလို့ရှိရင်ကြီးလို့တိတ်မလာဘူးအဲ့လိုမျိုးပမာဝတ်စုံဝတ်တဲ့ချိန်မှာတင်ရလေပြပြလေးဖြစ်ချင်လို့ရှိရင်တရုပ်စာကိုမင်းများလုပ်ပေး rubber band ရှိရင်ပိုကောင်းတယ်မရှိလည်းအဆင်ပြေရနော်3 2 1ဟုတ်ပြီကျွန်တော်တို့ပက်ပြောင်းမယ်နော်ပက်ပြောင်းမယ်အတူတူပဲအခါ20လုပ်ပေးပါအရှင်ကပြောတယ်လို့မျိုးပဲเนาะတင်ပေးခြိုက်တဲ့လူတွေကဒီဥစ္စာကိုမင်းများလုံးလို့ရတယ်တရေပင်းမရှိအလွတ်လုံးလည်းရတယ်ဒီနေ့ကိုမလုံးဘူးဆိုရင်အခါ90လောက်လုံးပြီးဒီဥစ္စာကိုအမြဲတမ်းလုံးပြီးလို့ရှင်မိတ်ဆွေတင်လုံးဝပေးမခြိုက်စေရဘူး3 2 1ဟုတ်ပြီနောက်သွားမယ့်တစ်ခုကတရေပင်းကိုအောက်ကိုနည်းနည်းချလိုက်မယ်ကျွန်တော်တို့ခြေတလုံးရဲ့အောက်ထိသွားမယ်เนาะပြီးလေးဖက်ထောက်မယ်လေးဖက်ထောက်ပြီးတင်ကိုအပေါ်မြောက်မယ်ခြေထောက်ဖြောင်းဖြောင်းလေးနဲ့ညာဖက်ခြေထောက်ကိုအပေါ်ကိုမြောက်နိုင်တလောက်မြောက်ပြီးပြန်ချမယ်ဒီအတိုင်းလေးပဲအခါ20သွားမယ်15 18 20ပေါ့မိတ်ဆွေအဆင်ပြေတလောက်လေးလုပ်ပေးပါเนาะလေချင်ငယ်လုံးနေကြလူကတော့ဒီဥစ္စာတင်ကိုအပေါ်မြင့်တင်ပေးရဆိုတာသိပါလေကျွန်တော်တို့တင်ကိုအပေါ်ကိုမြင့်တင်ပေးမှာအာပေါင်ကရှည်တယ်လို့ခံစားရမှာတင်တွဲကြနေလို့ရှင်ပေါင်တူသွားမယ်เนาะဒါကြောင့်ဒါလေးကြီးလည်းအမြဲတမ်းလုပ်ပေးပါ3 2 1ဟုတ်ပြီကျွန်တော်တို့ပတ်ပြောင်းမယ်เนาะအရန်ညောင်းနေပြီအရန်ညောင်းတာသိတယ်ကျွန်တော်လည်းအရန်ညောင်းတယ်သူကလေတရေပင်းပါလိုက်တာကလူလေတကယ်ရောက်ကဆွဲထားတဲ့အတိုင်းသူနဲ့ဆန့်ကျင်ဘက်ဆွဲရတော့ခါကြတော့ကျွန်တော်တို့တော်တော်လေးညောင်းနေတာဒါကြောင့်မလို့ထိရောက်တယ်လို့ကျွန်တော်ပြောတာပါတချို့ဆိုရင်ဒီတစ်ခုကိုလေအလွတ်နဲ့တောင်မှလောက်ရတာနည်းနည်းလေးညောင်းတယ်အခုတရေပင်းနဲ့လောက်ရတာဆိုတော့တော်တော်လေးညောင်းမယ်လို့ထင်တာပဲပေါ့နော်ဒါပေမဲ့အရန်ထိရောက်တယ်နော်တင်သွဲကြနေတဲ့မမတွေမောင်လေးတွေမြင်များလုပ်ပေးပါ3 2 1ဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုကလည်းလေးဖက်ထောက်ပြီးတော့လမ်းလျှောက်တဲ့ဟာကိုသွားမယ်တေးပင်းကိုကျွန်တော်တို့ခြေကောက်ဝက်လားဘယ်လိုခေါ်မလဲအဲခြေကွင်းသားလေးပေါ့နော်အဲ့နာလေးမှာသွားထားပါမိတ်ဆွေတို့ကိုလမ်းလျှောက်လို့လွယ်မဲ့နေရာလေးကိုတစ်ချက်ချိန်လိုက်နော်ခြေတလုံးရဲ့အပေါ်တော့မသွားနဲ့သွားလို့ရှိရင်သူကတိတ်လမ်းလျှောက်လို့မကောင်းဘူးကျွန်တော်တို့လေးဖက်ထောက်တဲ့ချိန်မှာဒူးကိုဒူးအလွတ်နဲ့သွားမယ်အရှိကိုဖြာရှိကိုလျှောက်သွားလိုက်ပြီးဖြာနောက်ကိုလျှောက်လာလိုက်ခါတိုင်းလေးလုံနေကြပါပဲအခုကတေးပင်းပါတာနဲ့မပါပဲกว่าเนาะကျွန်တော်တကယ်ချင်းတရားဆိုလို့ရှိရင်ဒီသူလွတ်လန်းလျှောက်တာကိုအရန်ကြောက်တာသူကဒါမသိတလို့လို့နဲ့အရန်ညောင်းတဲ့လေးချင်းငန်းနဲ့ကြီးလိုက်လို့ရှိရင်လွယ်လွယ်လေးပုံစံနဲ့တကယ်တန်းကြတော့ပေါင်မှာတင်မှာအတော်တော်ရှိရတယ်လက်ကထောက်ထားရဆိုလက်လည်းနည်းနည်းအားရှိရတယ်เนาะဒါလေးကနည်းနည်းညောင်းတဲ့လေးချင်းငန်းထိလဲထိပါတယ်3 2 1ဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုကဒီတရေဝင်းကို
သူကောင်းရဲ့အပေါ်ပေါ်ပေါင်နာလေးပေါင်တော့မရဘူးသူရဲ့အပေါ်နည်းနည်းလေးပဲအဲ့ထီကိုသွားမယ်ပြီးလို့ရှိရင်ခြေတောက်ကပခုံးထက်ကြည်တယ်လေးကားမယ်ထိုင်တဲ့ချိန်မှာလက်ကပေါ်ကိုမြောက်မယ်ပြီးထားတဲ့ချိန်မှာလက်ကိုပြန်ချလိုက်မယ်ဒီအတိုင်းလေးရိုးရိုးထိုင်ထားလေးကိုသွားမယ်နော်ဒီပေါင်ကကားနိုင်တဲ့လောက်လေးကားထားပြီးလို့ရှိရင်ပို့ပြီးတော့ထီရောက်ပါတယ်ကျွန်တော်ဒီထိုင်တာထိုင်လိုက်တဲ့အချိန်မှာတင်ကလေတင်းနေမယ်တင်းအကျွတ်သားလေးတင်းနေမယ်ပြီးလို့ရှင်ပေါင်ကဘေးနားလေးအကျွတ်သားလေးတွေစွဲနေတယ်စွဲနေတယ်တယောက်ကစွဲနေတယ်အားစွဲနေတဲ့ပုံစံလေးခန်းစားရလိမ့်မယ်နော်အဲ့လိုမျိုးခန်းစားလို့ရှင်ပေါင်ရောတင်ရောအစီတွေကြားလိမ့်မယ်ကျွတ်သားလေးတွေဖွင့်ပြိုးလာလိမ့်မယ်နော好比那到麦的苦啊，就我勒来麦勒么勒吧，我摊来打包，然后摊比到这哎这边我阿姑查来麦，第七的龙哪里提断麦，比如先七大姑的拍成是一包苗麦，阿姑边查麦，阿包苗比阿姑边查的钱嘛，面积偏阿姑么提有包喏，爱带里边断麦，阿看那些断麦，他都多哩鸟呢，阿包苗的钱嘛，第一边阿个阿姑衰的崩山平里路哩喏。ပေါင်ကိုအပေါ်ကိုမြောက်တာအားကြောင့်လို့ပေါင်ရဲ့ကြွက်သားလေးတွေရှိအောင်လို့လုပ်တာเนาะ3 2 1ဟုတ်ပြီကျွန်တော်တို့ပတ်ပြောင်းမယ်เนาะအတူတူပဲအပေါ်ကိုမြောက်လိုက်ပြန်ချလိုက်မြောက်လိုက်ပြန်ချလိုက်15 18 20အစဉ်ပြေတလောက်လေးလုပ်ပါဒီခြေတောင်းမလာလေးကကြီးလို့ရှင်လေးအရန်တွေ့တယ်အလွတ်မိုင်အောင်မလေးအခါ20စက်တိုက်ဆိုရင်တော်တော်ညောင်းတယ်တရေပင်းပါတော့မိတ်ဆွေတို့တိမာပါဘလို့နေလဲဆိုတော့ကျွန်တော်ထူထွေးထူထူးပြောစရာလိုဘူးထင်တယ်3 2 1ဟုတ်ပြီကျွန်တော်တို့လဲလိုက်မယ်တရေပင်းကိုခြေခွင်းနားလေးထိတွားမယ်ပြီးလို့ရှင်ခြေတော့ကိုဖြင်းဖြောင်းလေးပေါ်မြောင်းမယ်ပြီးအပြင်ဘက်ကိုကားမယ်ပြန်ဆူမယ်ကားမယ်ပြန်ဆူမယ်ဒီအတိုင်းလေးပဲအခါ20သွားမယ်နော်ကျွန်တော်တို့ခြေတောက်ကိုဖြောင်းနိုင်တဲ့လောက်ဖြောင်းပေးပါနော်ဖြောင်းနိုင်တဲ့လောက်ဖြောင်းပေးပါပြီးလို့ရှင်ခါကအလူကြီးမဖြစ်စေနဲ့ခါကဖြာနဲ့ထိနေရမယ်နော်ဒီဥစ္စာလည်းအခါ20လုပ်ပေးပါဒီခုကလေအနာယူတတလေးပါနော်ဒါပေမဲ့လေပေါင်ကိုတကယ်လို့ဘေးဖက်နှစ်ဖက်စလုံးကိုအဆုံးထိကားလို့ရှင်တော့လေတော်တော်လေးညောင်းတယ်သူကလေခုနှစ်ခုပဲလုပ်လို့ရှိရင်တက်တာပဲ10ခု15ခုအထက်ဆိုလို့ရှိရင်တော်တော်လေးညောင်းတယ်အဲ့ချိန်ကမှစထိရောက်တာเนาะ3 2 1နောက်တစ်ခုကစပိန်စီးတယ်လို့မျိုးလေးခြေတောက်ကိုတစ်ဖက်ကဆန့်မယ်တစ်ဖက်ကကွေးမယ်เนาะသူကတရေပင်းပါနေတော့လေမိတ်ဆွေတို့တော်တော်လေးအားဆိုင်ပြီးထည့်ရတယ်ဆန့်တဲ့ခြေတောက်ကိုလုံးဝဆန့်နိုင်အောင်လုပ်ပေးပါเนาะကွေးတဲ့ခြေတောက်ကလည်းအပေါ်ကိုလာနိုင်တလောက်ထိလာပေးပါတခါလေကျလုံရင်းလုံရင်းနဲ့တရေပင်းကလိန်သွားလိမ့်မယ်ဒါဆိုလို့ရှိရင်မိတ်ဆွေပြန်ပြီးတော့ချိန်လိုက်ပါเนาะဒီလေးချင်ငန်းလေးပြီးလို့ရှိရင်ကြောလျှော့ရပဲကျန်တော့တယ်ကျန်တဲ့ဟာတွေကကုန်ပြီးတော့ပြီး rubber band နဲ့ကဆက်ဆချင်းလုပ်တဲ့ချိန်မှာတိတ်အချင်းမရှိသေးတဲ့ချိန်မှာတရေပင်းကလိမ့်နေတာလို့ဘာလို့ဖြစ်တတ်တယ်အချင်းဖြစ်သွားလို့ရှင်ကြိုက်သွားလိမ့်မယ်เนาะကျွန်တော်ရဲ့လေးချင်ငန်းဗီဒီယိုလေးတွေကျွန်တော်ပြောတာလေးတွေကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ Facebook page YouTube channel လေးတွေကို like subscribe နဲ့ share လေးတွေလုပ်ပေးပါအောင်เนาะကျေးဇူးအများကြီးတင်ပါတယ်ဟုတ်ပြီနောက်သွားမယ့်တခုကနည်းနည်းလေးအကျောဆန်နာလေးပါနော်ကျွန်တော်တို့ခဏလုံးကသွားတဲ့တခုလေးမိတ်ဆွေတို့အဲ့လိုမျိုးသွားလို့အဆင်မပြေရင်အခုကျွန်တော်ပြတယ်လိုမျိုးလက်ကဆွဲပြီးတော့ခြေထောက်ကတမျိုးသွားလဲရရယ်နော်ဒါမဲ့ဒီတခုကတိတ်မထိပါဘူးကျွန်တော်အခုသွားမယ့်တခုကခြေထောက်နှစ်ဖက်စလုံးကိုတေပင်းနဲ့ထိပြီးတော့ခြေဖမိုးကိုထိပြီးတော့ကျွန်တော်ခြေထောက်ဖင်ဖြောင်းလေးနဲ့ဒီလိုမျိုးခန္ဓာကိုယ်ဘက်ကိုဆွဲနိုင်တဲ့လောက်လေးဆွဲလိုက်မယ်မမတ်လေးပေါ့နော်ဒီခြေဖမိုးကကော့ထားမယ်နော်ကော့ထားခြေဖနောက်ကမိုးပေါ်ကိုကန်ထားတယ်လို့မျိုးပေါ့ဒီနေရာလေးမှာခဏရက်ပြီးတော့စိတ်ထဲမှာအခါ20ရေးပေးပါเนาะကျွန်တော်တို့ခြေတောက်ရဲ့အကျော်လေးတွေကိုဆန့်ထားပေးမယ်ဆန့်ထားပေးလို့ရှိရင်ကျွန်တော်တို့ရဲ့ပေါင်လေးတွေကပို့ပြီးတော့ဖြောင့်လွယ်တယ်เนาะ3 2 1ဟုတ်ပြီကျွန်တော်နောက်တစ်ခုကအဲ့ဒီခြေတောက်ကိုပဲ
အောက်ဖက်ကိုဆွဲနိုင်တဲ့လောက်ဆွဲပြီးတော့ကျွန်တော်တို့မျက်နာကဒူးနဲ့ထိနိုင်တဲ့လောက်လေးလာထိမယ်နော်အဲ့ဒီနေရာမှာစိတ်ထဲမှာအခါ20ရေးပေးပါရက်ပြီးတော့စိတ်ထဲမှာအခါ20ရေးပေးမယ်နော်นี่ติหอบีพี่พี่ชินลุไล่แม้ดินี่แหรับเบอร์แบนเนี่ยลุเตะลิจิงานนี้ดิอกงลงพี่บีอโจช่อราเลยปีดวาบีรับเบอร์แบนเนี่ยโจช่อราตลอดเลยอสินบีเนี่ยกูไม่နိုင်นาเลโอตู้โซ้บีอาปิบีลงลุยาเดจนสุขี้ถั่วลุရှင်ดิรับเบอร์แบนเลโออยู่ดวาเลชีเดป่อปาบีดอลุยาดาอสินบีลุบาเนาะเมษวยโลอาลองเจซุติมาเดบ๊ายบาย